အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ရန်ကုန် Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီနေ့တင်ဆက်ပေးမှာကတော့ AI ကိုအသုံးပြုပြီးဓာတ်ပုံကနေစကားပြောတဲ့ဗီဒီယိုလုံးကြီးလေးပါဒီနေ့လေးလုတ်တက်သွားရင်တော့ထစ်တော်တို့ YouTube တို့မှာဒီဗီဒီယိုလေးတွေတင်ပြီးဝင်ငွေရရှိနိုင်ပါတယ်ဒီတော့ဗီဒီယိုလေးကိုအစအဆုံးကြည့်လိုက်ရအောင်ခင်ဗျာပထမဆုံးအနေနဲ့ Leonardo AI နဲ့တွားပြီးပုံလေးတွားဆွဲခိုင်းပါမယ်ပုံလေးရလာရင်တော့ဒီပုံလေးကိုစကားပြောလာအောင်လုပ်ပါပါပြီးသွားရင်တော့ Google မှာဗီဒီယိုပြောင်းမဲ့ AI ကိုရှာလိုက်ပါမယ်ညာဘက်ကအဆက်30ကိုနှိပ်ပြီး desktop mode ကိုဖွင့်ပေးရပါမယ်အကောင့်6ခုအတွက် Gmail account ကိုရွေးပေးလိုက်ပါဗီဒီယိုလုပ်ဖို့အတွက်အပေါင်းလေးကိုနှိပ်လိုက်ပါကိုလိုချင်တဲ့ပုံကိုရွေးပေးလိုက်ပါပြီးရင်တော့ဒန်းကိုနှိပ်လိုက်ပါ။မြပြထားတဲ့နေရာမှာပြောစီချင်တဲ့စကားကိုမြန်မာလိုရေးပေးလိုက်ပါစာရေးပြီးသွားရင်တော့အောက်မှာမြန်မာကိုရွေးပေးလိုက်ပါ အကုန်ရွေးပြီးသွားရင်တော့ဗီဒီယိုလုပ်ဖို့အတွက် generate video ကိုနှိပ်လိုက်ပါစီပညာဥပဒေပညာစီးပွားရေးပညာအင်ဂျင်နီယာပညာရပ်တွေဒါတွေကမုံမြတ်တဲ့လေးလာဖွယ်တွေဖြစ်တယ်လူသားတွေကိုအကျိုးပြုဖို့ဒါတွေလိုအပ်တယ်ဒါပေမဲ့ကြပြားတွေအလှတရားတွေအချစ်ဆက်လန်းတွေမေတ္တာတွေဒါတွေကငါတို့လူသားတွေရှင်တန်နေရတဲ့အကြောင်းရင်းတွေပဲအားလုံးပဲမင်္ဂလာပါကျွန်တော်တို့နေ့စဉ်တင်ဆက်ပေးနေတဲ့ဗီဒီယိုများသည် step by step ရှင်းပြထားတဲ့ tutorial video တွေဖြစ်တာမို့ကြုံမကြည့်ပဲအစအဆုံးသေချာလေးကြည့်ပေးဖို့မေတ္တာရက်ခံပါတယ်ခင်ဗျာရလာတဲ့ဗီဒီယိုလေးကို download ဆွဲပြီးတော့ကိုကြိုက်တဲ့ social media မှာပြန်တင်လို့ရပါတယ်ဒီနည်းလေးသိသွားရင်တော့တခြားနေရာတွေမှာလည်းညံရှိသလိုအသုံးပြုလို့ရပါသေးတယ်
ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးမရှင်းတာရှိရင်ဖြစ်ဖြစ်နောက်ထပ်သိချင်တာလေးတွေရှိရင်ဖြစ်ဖြစ်ကွန်မန့်ထဲမှာရေးထားခဲ့လို့ရပါတယ်ခင်ဗျာ။နောက်နေ့တွေမှာလည်းဒီလိုအသုံးဝင်မဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ Yangon Insight Channel လေးကို Like and Subscribe လေးနဲ့ပေးထားပါအောင်နော်။